ော့ဆိုလဲပွဲလောက်တယ်လောက်ရပွဲနာတော့လဲမဲကြောက်ပြီးဆိုပြီးတော့မိမခိုင်းတာလောက်ရဟောသူများသာရောတာမဲချစ်တောင်လဲလေကျောင်းသွားတော့ဆိုရင်ဘိုလ်လူကမူမူတက်ထောင်ပေးလိုက်ကြီးလူကမူမူတက်ထောင်ပေးလိုက်ကျောင်းလိုက်ပဲရောဘသူမှရေးမလို့တော့အခုနေလေးပါလေပတ်စံတက်ထောင်လောက်ပေးလိုက်လို့ရှင်မဝယ်ဖတ်တင်လိုက်တာနာကန်းတဲ့သူကတော့ဘယ်ပေးပါမလို့နာမကန်းတဲ့သူပဲပေးမှာပေါ့နာကန်းတဲ့သူကတော့ဘယ်ကပေးပါမလို့ချစ်ချစ်တော့ချစ်ချစ်တော့စကားကိုကြည့်ပြောစကားကိုကြည့်ပြောနော်နာကောင်းတယ်နာကောင်းတယ်ကျောင်းပိတ်လို့မပေးတာမပေးဘူးနာကြတဲ့သူကပေးမှာလေနာမကြတဲ့သူကဘယ်ပေးပါမလို့နာကြတဲ့သူပဲပေးမှာနာမကြတဲ့သူကတော့မပေးဘူးချစ်တော့အနာရည်နီးလာပြီတထားလို့ကျင်းမလားပေးပါကြားတယ်တတ်တတ်ကုန်လေရော့တထားမလေးနော်နောင်နေကြလို့ရှိရင်လည်းနာကြအောင်နေအောင်နော်နာကြကြလို့ရှိရင်လည်းလာကြအောင်ပါ